မင်္ဂလာပါခင်ဗျာ။တရိန်နဲ့မီဒီယာကိုရဲ့ Network Media Group ရဲ့ Podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီစီစဉ်ကတော့တိုင်းရင်းသားဒေသတွေကအဖြစ်ပြက်တွေနဲ့ဆက်စပ်တဲ့တရိန်တွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်။ NMG ရဲ့ Podcast ထုတ်ချက်တွေကိုဓာတ်ရိုက်နားဆင်နိုင်သလို Download လုပ်ထားပြီးအဆင်ပြေတဲ့အချိန်မှနားထောင်ရင်လည်းရပါတယ်။ကျွန်တော်ကတော့ Peter ပါ။ခုတင်ဆက်ပေးမယ့်တရိန်တွေကတော့ NUG မှာပါဝင်တဲ့တိုင်းရင်းသားလူမျိုးတွေအနေနဲ့ကိုယ့်ရဲ့လူမျိုးရေးကိုပဲ UTP ရှေ့ရှုလှုပ်ဆောင်နေတာမျိုးမဟုတ်ပဲအလုံးကိုလွန်ချုံတဲ့တနိုင်ငံလုံးအရေးကိုလှုပ်ဆောင်နိုင်ဖို့အထူးလိုအပ်တယ်လို့ NUG ရဲ့တမ္ဒတ်ဒူဝါလရှိလာကပြောဆိုလိုက်ပါတယ် KNU တပ်မ9နဲ့မြေထဲမှာနှစ်ပေါင်း30နီးပါးတတ်ဆွဲထားတဲ့စစ်ကောင်စီတပ်ရဲ့မော်ဖူးတပ်စခန်းကစစ်သားတွေဟာစခန်းကိုစွတ်ခွာထွက်သွားတယ်လို့ KNU မူတော်ခရိုင်ကထုတ်ပြန်ပါတယ်အေယာဝတီတိုင်းပဋိပ္ပံမြို့နယ်6တာကန်းချင်းမြို့ဒေသအတွင်းကရွာတရွာကိုစစ်ကောက်စီကဖျက်သိမ်းလိုက်တဲ့အတွက်လူနေရာနှိပါအိုးမဲအိမ်မဲဖြစ်သွားတယ်လို့ရွာသားတွေကပြောပါရယ်ဗိမျက်မှာဘုံပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ရာကအနီးအနားမှာရှိတဲ့အမျိုးသားတူဦးတေဆုံးခဲ့ပြီးအမျိုးသမီးတူဦးလည်းထိခိုက်ဒဏ်ရာရသွားတယ်လို့မြို့ခံတွေကပြောပါရယ်ဇီပီပို့ချက်ထဲမှာတော့စစ်ကောက်စီရဲ့ပြည်သူ့စစ်မှုထမ်းဥပဒေကနေရုံးထမ်းနိုင်အောင်ကူညီဆောင်ရွက်ပေးမယ်လို့ဒီမိုကရေစီနဲ့လူ့အခွင့်အရေးတက်ကြွဆောင်ရွက်နေတဲ့ဖွဲ့စည်းတွေကပြောဆိုလိုက်တဲ့အကြောင်းကိုကြားကြရမှာပါခုတော့ဇင်းတွေကိုကျွန်တော်နဲ့တူအာမီကတင်ဆက်သွားမှာပါမျိုးသားညီညွတ်ရေးအစိုးရ NUG မှာပါဝင်တဲ့တိုင်းသားလူမျိုးတွေအနေနဲ့ကိုယ့်ရဲ့လူမျိုးရေးကိုပဲ UTP ရှေ့ရှုလှုပ်ဆောင်တာမျိုးမဟုတ်ပဲအားလုံးကိုလွမ်းခြုံတဲ့တနိုင်ငံလုံးအရေးကိုလှုပ်ဆောင်ဖို့အထူးလိုအပ်တယ်လို့ NUG ရဲ့ယာယီသမရဒူဝါလက်ရှိလာပြောပါရယ်ဖေဖော်ဝါရီလ28ရက်နေ့ဒီနေ့မှာပြုလုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ရှင်မင်းဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာ NUG ရဲ့ယာယီသမရဒူဝါလက်ရှိလာကထည့်သွင်းပြောကြားသွားတာဖြစ်ပါရယ်အဲ့လိုမျိုးလှုပ်ဆောင်မှပဲအနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးလုပ်ငန်းစဉ်မှာခိုင်မာကျစ်လက်တဲ့အမျိုးသားညီညွတ်ရေးအင်အားနဲ့ရှေ့ဆက်နိုင်မှာဖြစ်တယ်လို့ပြောပါရယ်အမျိုးသားညီညွတ်ရေးအစိုးရ NUG အစိုးရအဖွဲ့ဝင်တွေထဲမှာရှမ်းကချင်၊ကရင်ဂရင်းနီ၊မွန်ဗမာတအန်း၊ချင်းစတဲ့တိုင်းဒေသလူမျိုးတွေပါဝင်ပါရယ်အမျိုးသားညီညွတ်ရေးအစိုးရရဲ့ရည်မှန်းချက်ကစစ်အာဏာရှင်စနစ်ချုပ်ငြိမ်းရေးတစ်ခုတည်းမဟုတ်ပဲဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံအသစ်တည်ဆောက်ဖို့ဖြစ်တဲ့အတွက်ကျစ်လက်ခိုင်မာတဲ့အမျိုးသားညီညွတ်ရေးကိုလုံခြုံရမှာဖြစ်တယ်လို့ NUG ရဲ့ယာယီသမရကပြောပါရယ်တစ်ဖက်မှာလည်း NUG အနေနဲ့မြေပြင်ကတော်လိုင်းရင်အာစုတွေနဲ့နိုင်ငံရေးအရာပို့ပြီးတော့အစည်းကအောင်ဆက်လက်စူးစမ်းဖို့လိုအပ်နေတယ်လို့ဆိုပါရယ်အရေးပေါ်အချိန်ကာလတွေမှာပြည်သူလူထုတွေတဲကစစ်ဘေးဒုက္ခသည်တွေအတွက်ကူညီကယ်ဆယ်ရေးအလုပ်တွေကိုလုပ်တဲ့အခါမှာမြေပြင်ကအင်အားစုတွေနဲ့နားလည်မှုကြည်ကြဲပြည့်ပြည့်ရရှိထားမှသာလူထုအရေးကိစ္စတွေကိုပို့ပြီးတော့ထိထိရောက်ရောက်လှုံ့ဆော်နိုင်မှာဖြစ်တယ်လို့ဆိုပါရယ်လက်ရှိမှာတော့တော်လိုင်းရင်အာစုအချင်းချင်းပေါင်းစည်းမှုတွေမလုပ်နိုင်လို့လူထုကိုကူညီထောက်ပံ့တဲ့လုပ်ငန်းတွေမှာကြန့်ကြာတာမျိုးတွေနှောက်နှေးတာမျိုးတွေရှိနေတာကိုသတိမူမိဖို့လိုအပ်တယ်လို့ပြောပါရယ်ရှင်KNU တပ်မဟာ9နဲ့မြေထဲမှာနှစ်ပေါင်း30နီးပါးတတ်ဆွဲထားတဲ့စစ်ကောက်စီတပ်ရဲ့မော်ဖူးတပ်စခန်းကစစ်သားတွေဟာစခန်းကိုစွတ်ခွာထွက်သွားတယ်လို့ KNU မူတော်ခရိုင်ကထုတ်ပြန်ပါတယ်။ဖေဖော်ဝါရီလ25ရက်နေ့ကစစ်ကောက်စီတပ်သားတွေကစခန်းကိုစွတ်ခွာသွားတာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီတပ်စခန်းဟာခမရ349အခြေချဗျူဟာစခန်းတစ်ခုဖြစ်ပြီးမူတော်ဖာပုံခရိုင်လူတော်မြို့နယ်လေမူပလော့ကျေးရွာအုပ်စုမှာရှိတဲ့တပ်စခန်းတစ်ခုဖြစ်တယ်လို့ဖေဖော်ဝါရီလ26ရက်နေ့က KNU တပ်မဟာ9မူထရခရရဲ့ထုတ်ပြန်ချက်ထဲမှာပြောဆိုထားပါတယ် KNU တပ်မဟာ9မှာရှိတဲ့စစ်ကောက်စီရဲ့ရှိတဲ့စခန်းတွေကို KNLA တပ်မဟာ9လက်အောက်ခံတပ်တွေရဲ့နှစ်စဉ်ရဲ့ဆက်ပဲပေါင်းစုံကနေဝိုင်းဝန်းတိုက်ခိုက်ပိတ်ဆို့မှုကြောင့်စစ်သားတွေဟာစခန်းကိုစွန့်ခွာထွက်သွားကြတယ်လို့ပြောပါတယ်လက်ရှိမှာမော်ဖူးတပ်စခန်းကနေစွန့်ခွာထွက်တဲ့စစ်ကောက်စီတပ်သားတွေဟာလူတော်မျိုးနဲ့ဖလိတ်ခိုကျေးရွာအုပ်စုထဲကကူခိုတပ်စခန်းကိုဆုတ်ခွာသွားတယ်လို့ KNU မူထရဖာပုန်ခိုင်ကဆိုပါတယ်စစ်ကောက်စီရဲ့မော်ဖူးတပ်စခန်းဟာအရင် KNU ရဲ့ဘူဌာနချုပ်မာနေပလော့ကျသွားပြီးနောက်နှစ်နှစ်အကြာ1990ခုနှစ်ကတည်းကစစ်တပ်ကလာရောက်တပ်ဆွဲထားတဲ့ဗျူဟာတပ်စခန်းတစ်ခုဖြစ်တယ်လို့ကျန်ယူမူတော်ဖပုန်ခရိုင်ကပြောပါရယ်အရာဝတီတိုင်းပသိမ်မြို့နယ်ချောင်းတာကန်းကြီးမြို့ဒေသအတွင်းကရွာတရွာကိုစစ်ကောင်စီကဖျက်သိမ်းလိုက်တဲ့အတွက်လူ200နီးပါးအိုးမဲအိမ်မဲဖြစ်သွားတယ်လို့ရွာသားတွေကပြောပါရယ်အခုဖျက်သိမ်းခံလိုက်ရတဲ့ရွာတွေဟာချောင်းတာကန်းကြီးမြို့ကန်ကြီးကြီးရွာအုပ်စုကန်ကြီးရွာနဲ့ငပိန်တလဲရွာအကြားကခွေးချိုရွာဖြစ်ပြီးအဲ့ဒီရွာကပြည်သူတွေဟာဒေသအတွင်းကတော်လှန်ရေးအင်အားစုတွေကိုထောက်ပံ့နေတယ်လို့ဆွဆွဲပြီးတော့စစ်ကောင်စီကဖေဖော်ဝါရီလ20ရက်နေ့မှာဖျက်သိမ်းလိုက်တာဖြစ်ပါတယ်။အဲ့ဒီရွာဟာအင်ချီ40နီးပါးရှိတဲ့ရွာတရွာဖြစ်ပါတယ်။ရွာတွေကနေနင်းထုတ်ခံလိုက်ရတဲ့သူတချို့ကတော့ပသိမ်၊ချောင်းတာကလန
ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကို
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ဒီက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 နေ့ကတော့ဒီကန
ဖိမျိုးမှာဘုံပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ရာကနေအနီးအနားမှာရှိတဲ့မြို့သားတဦးတည်ဆုံးခဲ့ပြီးအမျိုးသမီးတဦးလည်းထိခိုက်ဒဏ်ရာရသွားတယ်လို့မြို့ခံတွေကပြောပါတယ်။ကန်နာလာစီဗျူးကွန်ဒိုအနောက်လမ်းကအမိုက်ကန်နေရာမာဖီပေါ်လန်ဆက်တဲ့ရင်းနှီးည9နာရီခွဲအချိန်ခန့်ကဘုံပေါက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။ပေါက်ကွဲမှုကြောင့်အနီးမှာရှိနေတဲ့အမျိုးသားတဦးခေါင်းနောက်ပိုင်းမိုင်းစားထိမှန်ပြီးတည်ဆုံးသွားခဲ့တယ်လို့အနီးဝန်ကျင်မှာရှိနေသူတဦးကဆိုပါတယ်။မိုင်းစားထိမှန်ပြီးတည်ဆုံးသွားသူဟာအောက်ရီပုံလမ်းမကြီးပေါ်မှာအလပြင်ဆိုင်ဖွင့်ထားသူအသက်38နှစ်အရွယ်မိတ်ကပ်ကိုတာကြီးဆိုသူဖြစ်ပါတယ်။ဒါအပြင်အမျိုးသမီးတဦးမှာလည်းပခုံးနဲ့နောက်ကျောဖက်တွေမှာပေါက်ပြဲဒဏ်ရာတွေရရှိခဲ့ပေမဲ့အသက်အန္တရာယ်မစိုးရိမ်ရဘူးလို့ရေပုံးရက်ကွက်မှာနေထိုင်တဲ့အသက်35နှစ်အရွယ်အမျိုးသားတဦးကပြောရတယ်။ဘုံပေါက်ကွဲမှုကြောင့်အနီးနားဝန်းကျင်မှာရှိနေတဲ့သူတွေရုံးရင်းဆန်ခတ်ထွက်ပြေးကြတဲ့အပြင်ဆိုင်တွေလည်းပိတ်ကုန်တယ်လို့ဒေသခံတွေကပြောရတယ်။ခုရတရေပို့ချက်ကိုကြားကြရမှာပါစစ်ကောက်စီရဲ့ပြည်သူစစ်မှုထာဥပဒေတိုင်းပြည်သူတွေနေနဲ့ငြိမ်းချမ်းနေရတဲ့အခြေအနေကနေရုံထွက်နိုင်အောင်ကူညီဆောင်ရွက်ပေးမယ်လို့ဒီမိုကရေစီအရေးနဲ့လူ့အခွင့်အရေးတက်ကြွဆောင်ရွက်နေတဲ့ဖွဲ့စည်းတွေကပြောဆိုလိုက်ပါတယ်တရင်ပြည်စုံကိုတော့ကျွန်တော်ကပဲဆက်ပြီးတင်ဆက်ပေးမှာဖြစ်ပါတယ်စစ်ကောက်စီရဲ့ပြည်သူစစ်မှုထာဥပဒေကစစ်တပ်အတွက်ပဲအသက်ပေးကာကွယ်ပေးမယ့်ဥပဒေဖြစ်ပြီးပြည်မဲ့လူငယ်တွေကိုအသင့်အဓမ္မတနတ်ပြောင်းလဲလူတက်စေတဲ့ဥပဒေဖြစ်တယ်လို့ညမြမာဖောင်ဒေးရှင်းအဖွဲ့ကဖေဖော်ဝါရီလ16ရက်နေ့မှာထုတ်ပြန်ပါတယ်။ညမြမာဖောင်ဒေးရှင်းအပြင် Mother Empress Foundation အဖွဲ့နဲ့ Democracy ရေလူခွင့်ရေးအတွက်လှုပ်ရှားနေတဲ့တခြားအရက်ဖက်အဖွဲ့အစည်းတို့ကအသိအဓမ္မစစ်သားတည်ဆူဆောင်ခံရမှုကနေလူငယ်တွေရှောင်ရှားနိုင်ဖို့အတွက်ကူညီဆောင်ရွက်ပေးနေပါတယ်။ဒါကြောင့်အသိအဓမ္မစစ်မှုထမ်းခိုင်းတာကိုပြည်သူတွေအနေနဲ့ငြိမ်းချမ်းနေရတဲ့အခြေအနေမျိုးကနေရုန်းထနိုင်အောင်ကူညီဆောင်ရွက်ပေးမယ်လို့ Democracy နဲ့လူခွင့်ရေးအတွက်လှုပ်ရှားနေတဲ့Mother Empress Foundation အဖွဲ့တာဝန်ရှိသူဦးမျိုးမြင့်အောင်ကပြောပါရယ်ဒီလိုဟာတွေမှာလည်းအတင်းကြီးငြိမ်ကုတ်ပြီးတော့ဗောနော်လုံသမျှခံနေရတဲ့အဖြစ်မျိုးမရအောင်ကျွန်တော်တို့ဒီဘက်ကအဖွဲ့ကြီးတွေလည်းပြည်သူတွေကိုတက်နိုင်သမျှကူညီပေးဖို့ဆောင်ရွက်နေပါတယ်လို့ပြည်သူတွေအနေနဲ့မလွဲမရှောင်တာခြေနေမျိုးမှာစစ်ကောင်စီရဲ့မတရားစစ်မှုထမ်းဥပဒေကနေလွတ်မြောက်နိုင်ရေးအတွက်ကြီးရွယ်ပြီးကူညီလှုပ်ဆောင်နေတယ်လို့လည်းဦးမျိုးမြင့်အောင်ကဆက်ပြောပါရယ်အဓိကတော့ဗောနော်ဒီမငွေအတိုင်းဝိုင်းနေမှာတော့တုံးတက်ကြတာတွေကတော့အမျိုးမျိုးရှိတယ်ဆရာရယ်ဟာလာဒီရှောင်လို့မလွတ်ဘူးဆိုလို့ရှိရင်လည်းဗောနော်ဒီတက်ထဲဝင်ပြောင်းလဲဗောဒါတွေကတော့မဖြစ်နိုင်တဲ့ဟောအရန်ခက်ခဲတဲ့အခြေအနေမျိုးတွေရှိတယ်ဆရာရယ်အဲ့ဒီတော့မျိုးပြမှာရှိနေတဲ့လူငယ်တွေကိုကျွန်တော်တို့ဒီဘက်မှာဥမာဗောတင်းရှောင်ခြင်းလဲဆိုလို့ရှိရင်ဥမာဗောကျွန်တော်တို့ဒီလုံမြောက်နေကြီးတွေဟိုဘက်ကိုတွားခြင်းလာလားဗောနော်ကမ္ဘာမလို့ရှိရင်ဒီထိုင်းနိုင်ငံမဲဆောက်ဖက်ကိုသူတို့ထွက်လာမှာလားပေါ့နော်ဆိုလိုချင်တာသူတို့အတွက်အဆင်ပြေနိုင်မဲ့အခြေအနေမျိုးကိုကျွန်တော်တို့ဘက်ကဒီဘက်ကနေပြီးတော့လာရမဲ့ပုံစံတွေကိုအကြံဉာဏ်ပေးတာမျိုးတွေဆွေးနွေးပေးတာတွေဒီဘက်မှာရှိတဲ့အခြေအနေမျိုးတွေကို information ပေါ့နော် share ပေးတာမျိုးတွေလောက်တာပါစစ်ကောက်စီဖက်ကစစ်မှုထမ်းဥပဒေနဲ့အကျုံးဝင်တဲ့သူတွေကိုပြည်ပနိုင်ငံတွေဖက်ထွက်ပြေးတိမ်းရှောင်တာမျိုးနဲ့တော်လန်ရင်းနေမြေတွေထမ်းဝင်လို့မရအောင်နီလာမျိုးမျိုးနဲ့လုပ်နေတယ်လို့လည်းဆိုရတယ်ဒါကြောင့်ပြည်သူတွေအနေနဲ့ဥမျိုးမြင့်အောင်တို့ရဲ့အဖွဲ့အစည်းကိုဆက်သွယ်အကူအညီတောင်းနိုင်တယ်လို့လည်းဆိုပါတယ်ခုဆိုလို့ရှိရင်စကားထဘက်ကနေပြီးတော့ page အတူတွေထောင်ပြီးတော့လူငယ်တွေကိုဟာလာအချက်လက်တွေကောက်ယူတာမျိုးတွေဖန်ဆီးနေတာမျိုးတွေရှိတယ်ပေါ့နော်အဲ့လိုမျိုးမဖြစ်အောင်လို့ဒါပေမဲ့ဒီတော့မှာတော့ပေးဖွဲ့ပြီးပေးရဲ့ page ကတော့အစ်စ်ဖြစ်ပါတယ်ဆိုတာမျိုးတွေကျွန်တော်တို့စီစစ်ပေးရတာမျိုးပေါ့နော်ကျွန်တော်တို့ဘက်ကအပြည့်အဝပေးတာမျိုးတွေလုပ်ပေးနိုင်တယ်ဆိုလို့ရတာတော့ရန်ကုန်လိုဟာမျိုးကတော့စကားစဆုံးမနေလို့ပြောလို့ရတယ်ဒါပေမဲ့သူတို့အပြည့်ကတော့မဟုတ်ဘူးဒါပေမဲ့ရန်ကုန်နဲ့မလန်းမကန်းပါဟာလာကျွန်တော်တို့ PDF တွေဒီခုနကဒီစစ်ဆောင်စခန်းကြီးဒီအခွင့်အရေးတွေကတော့ရှိနေတာပဲပေါ့နော်ဒါမျိုးလေးတွေတော့ရှိတယ်စစ်ကောင်စီရဲ့မတရားတဲ့ပြည်သူစစ်မှုထမ်းဥပဒေကိုပြည်သူတွေအနေနဲ့ရုံးထက်ချင်ရေးဒီမိုကရေစီရေးနဲ့လူ့အခွင့်အရေးဆောင်ရွက်နေသူတွေကိုအကူအညီတောင်းခံနိုင်ကြောင်းနဲ့ညမြမာဖောင်ဒေးရှင်းကိုလည်းတိုင်းရက်ဆက်တွေ့အကူအညီတောင်းနိုင်တယ်လို့လည်းထုတ်ပြန်ထားပါတယ်။စစ်အာဏာရှင်အမြင့်ပြတ်ချိန်မုံရင်လှူရှာမှုကအချိန်ဟုန်ကောက်ကောက်နဲ့အောင်မြင်နေပြီဖြစ်ပြီးဒီမိုကရေစီနဲ့လူ့အခွင့်အရေးလှူရှာဆောင်ရွက်နေတဲ့အဖွဲ့အစည်းအများစုအနေနဲ့လည်းစစ်ကောင်စီရဲ့ပြည်သူ့စစ်မှုထမ်းဥပဒေကိုလုံးဝလက်မခံဘဲတအားတလောက်အစွမ်းကုန်တိုက်ဖြတ်သွားမယ်လို့ထုတ်ပြန်ထားပါတယ်။
ဒီနေ့ရင်းစီစဉ်ကိုဒီမှာပဲညနာမှာဖြစ်ပါတယ်တိုင်းဒါဒေတာတွေထဲကအဖြစ်ပြက်တွေနဲ့ဆက်စပ်တဲ့တဲ့တွေကိုတရင်းနယ်မီဒီယာကုံရဲ့ wine dot တွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်တရင်းနယ်မီဒီယာကုံရဲ့တင်ဆက်ဌာနရဲ့ podcast ထုတ်လွှင့်ချက်စီစဉ်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေ